ရှမ်းပြည်နယ်တောင်ပိုင်းပအိုးကဝိုင်အုပ်ချုပ်ခွင့်ရဒေသဟိုပုံးမြို့တွင်ကလင်းငယ်များဗလာငါးတန်ဖွံ့ဖြိုးတိုးတက်စေရန်ရည်ရွယ်၍ကာယညာနာစွမ်းရည်ပြိုင်ပွဲများကိုပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနလူမှုအခြေပြုဗဟိုဌာန Community Center ခန်းမမှာယနေ့နံနက်9နာရီခွဲအချိန်ကကျင်းပပြုလုပ်ခဲ့ပါတယ်ရှင်။ပြိုင်ပွဲများမကျင်းပမီဦးစီးရရှိဒေါ်နန်းခမ်းချူကကလင်းငယ်များအသိပညာဖွံ့ဖြိုးတိုးတက်စေရန်အနာဂတ်နိုင်ငံသားကောင်းရတနာများပေါ်ထွန်းလာစေရန်နှင့်ဗလာငါးတန်ဖွံ့ဖြိုးတိုးတက်စေရန်အတွက်ပြပွဲပြိုင်ပွဲများကိုကျင်းပပြုလုပ်ပေးခြင်းဖြစ်ကြောင်းပြောကြားခဲ့ပါသည်ထို့နောက်ပြန်ကြိုင်းနှင့်ပြည်သူဆက်ဆံရေးဦးစီးဌာနပို့ကိုပိုင်အုပ်ချုပ်ခွင့်ရဒေသအစင်းယုံပြည်သူစာကြည့်လိုက်ရှိကလေးစာဖတ်ခန်းတွင်ကလေးငယ်များအားပုံပြင်ပြောပြခြင်းဆေးရောင်ချဲ့ခြင်းများကိုပြုလုပ်ပေးခဲ့ပါသည်ဆက်လက်ပြီးCommunity Center ခန်းမတွင်ညံစမ်းပဟေလိပြိုင်ပွဲများ၊ကြပြရွတ်ဆိုပြိုင်ပွဲများကိုကျင်းပပြုလုပ်ပေးခဲ့ပြီးထူးချွန်စုရရှိခဲ့ကြသည့်ကလေးငယ်များအားဦးစီးရရှိနှင့်ဝန်ထမ်းများကအမှတ်တရလက်ဆောင်များပေးအပ်ခဲ့ပါတယ်ရှင်။ယနေ့ကျင်းပပြုလုပ်တဲ့ကလေးငယ်များကာယညာနာစွမ်းရည်ပြိုင်ပွဲများကိုဆွဲမှုကြောင့်ကျောင်းမှကလေးငယ်30ဦးတို့ကပါဝင်ရှင်ပြိုင်ခဲ့ကြပြီးပြိုင်ပွဲဝင်ကလေးငယ်များကိုအားရဖြစ်ဆက်စားများကျူးမွေးခဲ့ကြကြောင်းလည်းသိရပါတယ်ရှင်ဒီသတင်းကိုပို့ဒေတာပြန်ဆက်ကပေးပို့ထားတာဖြစ်ပါတယ်